မင်္ဂလာပါဗျာဒီကနေ့ကျွန်တော်တို့အတူတူလေ့လာသွားကြမယ့်အကြောင်းအရာက accessibility testing အကြောင်းပဲဖြစ်ပါတယ်အားလုံးစိတ်ဝင်စားနားထောင်ကြပါစေခင်ဗျာ accessibility testing ဆိုတာက website ဒါမှမဟုတ် application တွေကိုမတန်ဆွမ်းသူတွေအပါအဝင်လူတိုင်းအလွယ်တကူအသုံးပြုနိုင်စေဖို့စမ်းသပ်စစ်ဆေးတာကိုပြောတာပါဥပမာအဖြစ်မျက်မမြင်သူတွေအတွက် screen reader တွေနဲ့အဆင်ပြေရလားဒါမှမဟုတ်ကိုလက်လှုပ်ရှားမှုခက်ခဲသူတွေအတွက် keyboard နဲ့ပဲအသုံးပြုနိုင်သလားစသဖြင့်ပေါ့ digital နံပါတ်မှာ accessibility testing ဆိုတာကအရေးကြီးတဲ့ကဏ္ဍတစ်ခုဖြစ်ပါတယ်ဥပမာအနေနဲ့ website တစ်ခုရဲ့ navigation structure ကရှင်းလင်းပြသဖို့လိုအပ်ပါတယ် screen reader တွေနဲ့အကြောင်းအရာတွေကိုအလွယ်တကူဖတ်ရှုနိုင်ဖို့အတွက် alternate text တွေထည့်သွင်းပေးရပါတယ်။ဒါ့အပြင်အယောင်ရွေးချယ်မှုတွေနဲ့ font size တွေကပါအမြင်အာရုံခက်ခဲသူတွေအတွက်အရေးပါလာပါတယ်။ဒီလိုကိစ္စရပ်တွေကိုစမ်းသပ်စစ်ဆေးတာက accessibility testing ရဲ့အဓိကအစိတ်ပိုင်းလေးဖြစ်ပါတယ်ခင်ဗျာ။ accessibility testing ကိုတခြားနယ်ပယ်တွေမှာလည်းအသုံးပြုနိုင်ပါတယ်။ဥပမာအားဖြင့်ရုပ်ပိုင်းဆိုင်ရာနေရာတွေမှာဆိုရင်အဆောက်အုံတွေရဲ့တကားပေါက်တွေကဘီးချက်ကူလာထိုင်နဲ့အစင်ပြေပြေဝင်ထွက်လိုက်ဖို့တက်လက်ကိုင်းတွေရှိဖို့တတိကေးဆိုင်းဘုတ်တွေကရှင်းလင်းဖို့စတာတွေကိုစစ်ဆေးတာမျိုးပေါ့ဝန်ဆောင်မှုနယ်ပယ်မှာဆိုရင်လည်းဖုန်းဆက်သွယ်ရေးဝန်ဆောင်မှုတွေကနောက်မကျသူတွေအတွက်ဘယ်လိုပံ့ပိုးပေးနိုင်လဲစတာတွေပါဝေပါတယ်ခင်ဗျဟုတ်ပါတယ်မြန်မာနိုင်ငံမှာနှစ်ပတ်သက်တဲ့အသိပညာပေးမှုနဲ့အကောင့်ထဲဖို့မှုတွေကလိုအပ်နေစေပါသေးတယ်ဒါပေမဲ့မတန်ဆွမ်းသူတွေရဲ့အခွင့်အရေးနဲ့ဘဝမြင့်တင်ရဲ့အတွက်ထိုးပန်းဆောင်ရွက်နေတဲ့အဖွဲ့အစည်းတွေနဲ့စီမံကိန်းတွေလည်းရှိနေပါတယ်ကောင်းစစ်နေနဲ့ပုံမိုလက်လာနိုင်ဖို့ဘာကိုသိကျင်တာလဲခင်ဗျာသိကြပါတယ်မြန်မာနိုင်ငံမှာ accessibility testing နဲ့ပတ်သက်ပြီးလှုပ်ဆောင်စရာတွေအများကြီးကြန့်ရှိနေပါသေးတယ်ဒါပေမဲ့အသိပညာပေးမှုတွေနဲ့မူဝါဒပိုင်းဆိုင်ရာပြောင်းလဲမှုတွေကတဖြည်းဖြည်းရှေ့ကိုတိုးတက်လာနေတာကိုတွေ့ရပါတယ်ခင်ဗျာဘယ်ကန်ထက်ကိုပိုပြီးလေ့လာခြင်းပါတလဲခင်ဗျာaccessibility နဲ့ပတ်သက်ပြီးအဓိကထိပ်ဆုံးကကြိုးပမ်းနေတဲ့နိုင်ငံတွေဆိုရင် Sweden, Canada, Australia နဲ့ဥရောပသမဂ္ဂနိုင်ငံအချို့ကိုထည့်သွင်းလို့ရပါတယ်။သူတို့နိုင်ငံတွေမှာ accessibility နဲ့ပတ်သက်တဲ့ခိုင်မာတဲ့ဥပဒေတွေနဲ့စီမံကိန်းတွေအများပြားဆောင်ရွက်နေကြပါတယ်။ဒီနိုင်ငံတွေထက်ကဘယ်နိုင်ငံအကြောင်းကိုပိုသိချင်ပါတယ်ခင်ဗျာ။အသုံးပြုသူတွေအတွက်က accessibility testing ကနည်းပညာတွေကိုလူတိုင်းအဆင်ပြေပြေအသုံးပြုနိုင်စေဖို့တည်ချစေပါနဲ့။ဒါကသူတို့ရဲ့ဘဝအရေးအသွေးကိုမြင့်တင်ပေးပြီးပညာရေးအလုပ်အကိုင်နဲ့လူမှုရေးဆက်ဆံရေးတွေမှာပုံမပါဝင်နိုင်ဖို့အထောက်အကူပြုပါတယ်။လုပ်ငန်းရှင်တွေအတွက်ကတော့ accessibility testing ကပုံမချက်ကန့်ကြဖောက်တဲ့အခြေခံကိုဆွဲဆောင်နိုင်ပြီးလုပ်ငန်းရဲ့ပုံရိပ်ကိုမြင့်တင်ပေးပါလေ။ဒါပြင်ဥပဒေနဲ့ကိုက်ညီမှုထိတာကြောင့်ဖြစ်တန်တွေကနေလည်းကင်းဝေးစေပါတယ်ခင်ဗျာ။ကောင်းပါပြီ။နောက်ထပ်ပါတယ်သိချင်တာတွေရှိရင်လည်းအောင်ကျတဲ့တင်မိမ့်မှန်နိုင်ပါလေခင်ဗျာ။အားလုံးအဆင်ပြေကြပါစေ။ဟုတ်ကဲ့ဒီ TikTok ဗီဒီယိုကိုကြည့်ရှုနားထောင်နေကြတဲ့အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ဒီကနေ့ကျွန်တော်တို့ဆွေးနွေးသွားကြမယ့်အကြောင်းအရာက accessibility testing အကြောင်းပဲဖြစ်ပါတယ်စိတ်ဝင်စားစရာအချက်အလက်တွေကိုအတူတူလေ့လာကြရအောင်နော်သဘောပေါက်ပါပြီဒီနေ့တော့ဒီလောက်နိုင်နာကြမယ်နော်နောက်ရက်တွေမှာထပ်ပြီးလေ့လာချင်တာတွေမေးမြန်းချင်တာတွေရှိရင်လည်းအစင်းသင့်ရှိနေပါတယ်ခင်ဗျအားလုံးကောင်းသောနေ့လေးစစ်ပါစေအော်ရပါတယ်ဗျာဘာမှအားနာစရာမလိုပါဘူးအတူတူလေ့လာကြတာပေါ့ဒီကနေ့ကျွန်တော်ရဲ့ရှင်းပြမှုတွေကိုစိတ်ရှည်လက်ရှည်နားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျ။နောက်ထပ်ပါတယ်သိချင်သေးလားမေးနိုင်ပါတယ်နော်။ဟုတ်ကဲ့ကောင်းပါပြီ။နောက်ရထပ်မေးချင်တာတွေရှိရင်ပြန်လာခဲ့ပါဦးနော်။အားလုံးအဆင်ပြေပါစေ။